ဒီကိုရဲ့အောက်မှာအမြင့်တွင်နေပြီဖြစ်တဲ့အချင်းပြတ်ခြားစားမှုတွေကတော့မြန်မာနိုင်ငံကကမ္ဘာအဆိုးရွားဆုံးစီးရင်ဝင်နိုင်ငံတစ်ခုအနေနဲ့တည်ရှိပါတယ်။ဒါတွေကိုဘယ်လိုတိုက်ဖြတ်ကြမလဲဘယ်လိုကျော်လာကြမလဲအဆိုးရွားဆုံးအဆင့်ကနေဘယ်လိုလွတ်မြောက်ကြမလဲလာမယ့်အဆိုးရွားတစ်ကောဒီပေါ်မှာဘယ်လိုတိုက်ဖြတ်ဖြစ်ရှင်သွားမလဲဆိုတာကိုဒီတစ်ပတ်ဒီပြည်ပြည်တစ်ပတ်
ဒီဘက်စီစဉ်ကကျူစွာပါတယ်ဒီတစ်ပတ်ဆွေးနွေးမှာကတော့အဂရိတ်လိုက်စားမှုကိုအစွာတဲ့လက်ထက်မှာဘယ်လိုတိုက်ဖြတ်မလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်ပထမဦးဆုံးဆွေးနွေးမှုစခင်မှာဦးဆောင်ဆွေးနွေးတဲ့ပုဂ္ဂိုလ်လေးဦးနဲ့ပြည်သက်ကိုစာပေးမိတ်ဆက်ပေးချင်ပါတယ်ကျွန်မရဲ့ညာဘက်ချမ်းမှာကတော့စာရေးဆရာဦးအောင်ချိန်ဘွားဒုတိယညွှန်ကြားရေးမှ
ဥမ္မောင်ဝင်းရှင့်နေဥမ္မောင်ကန်တရားလွှတ်တော်ရှင့်နေနဲ့ဗဘဲရန်မြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥက္ကဋ္ဌလည်းဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါ။ကျွန်မအဖွဲ့မိကုံးလေးကိုဆရာဦးအောင်ချိန်ပွားနဲ့စကြင်ပါတယ်ရှင့်။အဲ့တော့ကျမတို့ဥမာပြည်နေ့တတူကလုပ်ငန်းဝင်နေသွားနေကြတဲ့ဟလာအစိုးရရုံးအနေနဲ့လည်းဆက်ဆက်ပြီးတော့လုပ်နေရတာရှိနေတယ်။အဲ့တော့အဲ့လိုနေ့တတူကရှိနေတဲ့နေရာမှာဝန်ထမ်းတိုင်းဝိုင်းနေတဲ့မှာလက်ပေးလက်ယူမှုတွေဖြစ်နေတာဘာကြောင့်လို့ထင်လဲဆရာ။ဝန်ထမ်းကတကယ်မှပြောကြဆိုဆိုရှင်သူတို့လက်ပေးလက်ယူလုပ်တာနည်းနည်းကလေးပါနော်။သူတို့ကနည်းတယ်ဆိုတော့ဘသူတွေကများနေလို့လဲဆရာ။အရေးကြီးတာကနိုင်ငံမှာလုပ်ပိုင်권ရှိတဲ့အာဏာရှိတဲ့နော်တကယ်ကိုဆုံးဖြတ်ပိုင်ခွင့်ရှိတဲ့လူတွေအကျင့်ပြက်ခြာစားတာနဲ့အဂတိလိုက်စားတာကမှဒီနေ့တိုက်ပြီးအတွက်ထိရောက်မှုအများကြီးရှိခဲ့တာပါနော်အဲ့ဒါလက်ပိုင်ခွင့်ရှိတဲ့သူအာဏာရှိတဲ့သူဆိုတာကလည်းနိုင်ငံဝင်နာမည်မဟုတ်ဘူးလားမဟုတ်ပါဘူးဘလို့ဟာမျိုးအဆိုကျင်တာဥပမာတိုက်ပြီးခေါင်းဆောင်က political post ပြည်သူကရွေးချယ်တင်မြှောက်သည်ဖြစ်စေမတင်မြှောက်သည်ဖြစ်စေနိုင်ငံခေါင်းဆောင်တွေပါနော်အဲ့တော့ဒီလက်ပေးလက်ယူတို့အကျင့်ပြတ်ခြားစားတာတို့အဂတိလိုက်စားတာတို့ဆိုတဲ့ဒီ corruption ဆိုတဲ့ခုန definition အဓိပ္ပာယ်ဖွင့်ဆိုချက်ကိုကဝန်ထမ်းမှရဲ့ဆိုလိုတာမဟုတ်ပါဘူးအဲ့ဒီသူ့ကိုအာဏာအနှင်းလိုက်လို့လုတ်ပိုင်ခွင့်ပေးလိုက်တဲ့အဲ့ဒီလုတ်ပိုင်ခွင့်ကိုအလွဲသုံးစားပြုတ်ပြီးတော့အဲ့ဒီလုတ်ပိုင်ခွင့်ကိုခုထုံးလုတ်ပြီးတော့ထားတဲ့ကိုဂျိုးအတွက်အမြတ်ယူတာเนาะဝန်ထမ်းယူရင်သေသေးလေးပါသူတို့ဒီနိုင်ငံရေးခေါင်းဆောင်အဆင့်မြင့်လေးသူ့ရဲ့အာဏာကြီးလေးသူ့လုတ်ပိုင်ခွင့်ကများလေသူอยู่တဲ့အဂတိလိုက်စားမှုကြီးကတိုက်ပြီးအတွက်ပိုထိခိုက်လေဖြစ်ပါလေဟုတ်ကဲ့ဆင်ဂျန်နပတ်တပ်ပြီးတော့ပြန်ထပ်ပြီးတော့ဇူးနေပါမယ်ဥက္ကဋ္ဌကိုမေးချင်ပါတယ်ရှင်ကျမတို့မြန်မာနိုင်ငံရဲ့တရားရေးမန်တိုင်ပေါ့တရားရေးဘက်မှာဆိုရင်အဂတိလိုက်စားမှုတွေဖြစ်တဲ့အတိုင်းတားလည်းရှိနေတယ်အဲ့တော့အဲ့ဒါကိုကျမတို့ဘယ်ကနေစပြင်ရမလဲရှင်မြန်မာနိုင်ငံမှာတရားရေးနယ်ပယ်မှာအဂတိလိုက်စားမှုတွေများတယ်ဆိုတာအမှန်ပါပဲဘာကြောင့်တားရခဲ့တဲ့လွတ်တော်သက်တမ်းမှာလွတ်တော်ကိုယ်စွဲတွေကိုတိုင်အရန်ကုန်မြို့မှာတော့ထင်တရားရေးမှန်တိုင်းရရင်းရင်နေပြီမန္တလေးမှာတော့ပြိုလဲနေပါပြီစသဖြင့်အပြင်ပြောခဲ့ပါတယ်အဲ့ဒါတော့ပြောစရာလည်းပဲအမှန်ပဲဖြစ်ခဲ့ပါတယ်ဒါပေမဲ့တကယ်ကျွန်တော်တွေးကြည့်တဲ့အခါကျတော့နာမည်ကြီးတော်ငပွားကြီးခွေးသားစားတော့တေရွာလုံးဆိုတာလိုပါပဲနော်အဲ့ဒီလိုဖြစ်နေတယ်လို့ကျွန်တော်ခံစားရပါတယ်နော်ဘာဖြစ်လို့ဒီလိုနာမည်ကြီးနေတာဆိုတော့ဒါဆိုတကယ်မဟုတ်ဘူးပေါ့ဆိုလိုတဲ့သဘောကအဲ့လိုလားဆရာတကယ်မဟုတ်ဘူးလို့မဟုတ်ပါဘူးသူတဲ့ပို့ပြီးတော့ခုနဆရာဆွေးနေသွားလို့ပါပဲသူတဲ့ပါပြီးအေးပါအရာရောက်တယ်လူတွေနော်ဘာဖြစ်လို့ဖြစ်လဲဆိုရင်တော့ကျွန်တော်ထင်တယ်ပထမတော့မလောက်လို့ဟိုစားတာလို့ဖြစ်မထင်နဲ့ဗျနောက်ကြတော့စားလို့ကောင်းလို့ထပ်စားလိုက်တာဒါပေမဲ့ဆရာမလောက်လို့စားရဲဆိုတဲ့နေရာမှာကျမတို့ဦးသိန်းစိန်အစိုးရလက်ထက်မှာဝန်ထမ်းအဆင့် level တွေကိုလစာဒိုးပေးလိုက်တဲ့အနေထားလေးတွေလည်းရှိခဲ့တယ်နော်ဆရာရှိတယ်အဲ့တော့မလောက်လို့စားရဲဆိုတဲ့အနေထားကလောက်တယ်ဆိုတာတချို့ပညာရှင်တွေပြောတာပေါ့နော်ဒီဒီအားဖြစ်တာ survival ပေါ့လူတွေရဲ့အသက်ရှင်သန်မှုကိုအထောက်အကူမပြုတဲ့အတွက်ဒီလက်စားရဲအကြောင်းတွေမှာလည်းအကြောင်းအချက်တစ်ခုပါတယ်လို့ပြောတာတွေလည်းရှိပါတယ်တကယ်တော့အကြောင်းအချက်ကတစ်ခုလည်းမဟုတ်ပါဘူးအများကြီးရှိပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ကိုယ်တော်စွာကိုမေ့ချင်ပါတယ်ဘယ်လိုအလုပ်ရမျိုးတွေလုပ်လို့ရှင်အဂတိလိုက်စားမှုတွေဖြစ်တယ်လို့ထင်လဲရှင်ဒီလိုမျိုးဖြစ်တဲ့ကိစ္စအဓိကဒီ level 3ရပုံတော့အဓိကဖြစ်နေပါတယ်ဖြစ်တာကဒီစောစောဒီဆရာတို့လက်ဆွေးနွေးခဲ့တယ်လို့ပေါ့ဒီအစိုးရယာလူကြီးယာလူကံမှာရှိတယ်ပေါ့နော်အထူးသဖြင့်တော့ဒီနိုင်ငံရေးအရာ
ဒီလွှမ်းမိုးနိုင်တဲ့ဥစ္စာအပြည့်အဝရှိနိုင်တဲ့နယ်ပယ်မျိုးတွေမှာဖြစ်တာမျိုးတွေရှိနိုင်တယ်လူတရတခြားကတော့ပုံမှန်ကျွန်တော်တို့ဒီလယ်တန်းအဆင့်ပေါ့နော်ဒီလိုချင်းဒီဒါလိုက်ပြည်သူလူနဲ့ထိတွေ့နေရတဲ့အဆင့်မျိုးတွေပေါ့ဒီလိုအဆင့်မျိုးတွေမှာဖြစ်တဲ့ဒီလေဘယ်လေးမျိုးဒါနေနေစဉ်ဖြစ်နေတဲ့အာမျိုးဖြစ်နိုင်ပါတယ်နောက်ဆုံးအရေးကြီးဆုံးကတော့နိုင်ငံရေးရာ
ตัวอะไรของช่องเนี่ยนะโซลูชันเนาะจุลุเนี่ยดูดีได้มากอะแต่สปีดอะไรก็ได้นะปานอะไรนะมีเพียงไหนนะบ่ถ้าโซยอยู่แต่ตั้งหมดดีเพียงดีโซยวันนี้เนี่ยลงมาโซลูชันเนาะอย่างที่ย้ายได้ข้อมูลกูตัวว่าก็ขึ้นยังไม่พิวติดดีเนี่ยมีนั่นแล้วก็เปลี่ยนเลยดีโซลูชันเนี่ยมีโซลูชันเนาะถ้าดีเอทีบีมีโซลูชันเนาะว่าดีเป็นเจ้าเมียชาร์ซาร์เอทีบีรูปย่อมาบ่ดีเราไปไหนกันข้างหน้ามุ่งไปมาเลยตัวเพียงดีเพียงใดเดียวมันเราไปไหนต
define ลงมาဖြစ်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဆရာဦးမောင်ဝင်းကိုမေးချင်ပါတယ်ရှင်ကျွန်တော်2014ခုနှစ်ကအဂရီလိုက်စားမှုတိုက်ဖြတ်ရေးဥပဒေကိုအတည်ပြုခဲ့ပြီပေါ့အဲ့တော့အဲ့ဒီဥပဒေကတော့တကယ်တမ်းအကျင့်ပြတ်ချဆောင်မှုမရှိသေးဘူးဘယ်လောက်ထိအမှန်ကန်ချက်ပေးနေလဲဆရာအဂရီလိုက်စားမှုရဲ့အဓိပ္ပာယ်ဖွင့်ဆိုချက်အရှင်းဆုံးပြောရရင်တော့ လုတ်ပိုင်ခွင့်အပေါ်မှာဒီအလွဲသုံးစားလုတ်ပြီးတော့တစိုးလက်ဆောင်ယူတာပဲအလွှာသေးသေးမှာရှိတဲ့လုတ်ပိုင်ခွင့်ရှိသူကအာလုံးအဲ့တော့ဒီနေရာမှာကျွန်တော်ဖြည့်ပြောချင်တာကလူလူတွေနဲ့ထိတွေ့နေရတဲ့နေစဉ်ထိတွေ့နေရတဲ့အထဲမှာဒီအစိုးရဝန်ထမ်းရဲ့မဟုတ်ဘူးပြင်ပပုဂ္ဂလိကအဖွဲ့စည်းပညာပုဂ္ဂိုလ်တွေတဲရလည်းပဲသူ့မှာသာလုတ်ပိုင်ခွင့်တစ်ခုရှိမယ်ဒီလုတ်ပိ
ဒီလိုမျိုးဖြစ်တဲ့အခါကျတော့ကျွန်တော်တို့ကအရေးယူနိုင်တယ်အဲ့တော့အဲ့ဒီပိုင်းနောက်တစ်ခုကကြံနေတာလေးတွေကဒီလိုအဂိလိုက်စားမှုအပိုင်းမှာအဂိဘေးလိုက်စားမှုတပေးတဲ့ပုဂ္ဂိုလ်စီရင်စရာဒါဖြောက်တဲ့ပုဂ္ဂိုလ်เนาะအဲ့တော့ပထမဆုံးကြီးမေးခွန်းပြန်ကောက်လိုက်မယ်ဆိုရင်အဂိလိုက်စားမှုဘာကြောင့်ကျွလွန်တာလဲဆိုတော့ဖြေတဲ့ထဲမှာလဲပါသွားပါပြီဥမတောင်းလို့ဒီလာမဆောင်တာလားဥ
ဖြစ်နေလဲဆရာအဲ့တော့2023ခုနှစ်ဥပဒေကြီးကသူတို့ရဲ့ပိုင်ဆိုင်မှုမိသားစုပိုင်ဆိုင်မှုပစ္စည်းစင်းကျွန်တော်ကောက်ကောက်လာတဲ့အခါကျရင်တော့ကြည့်လိုက်လို့ရှိရင်တော့သူကတကယ်ကိုဆင်းရဲချို့တက်ပြီးတော့တကယ်ဟာလာဖြစ်နေတဲ့ဟာလာအဲ့ဒါမျိုးဆိုရင်တော့သူ့ကိုဒီဖြစ်ရှင်းတဲ့နေရာတမျိုးဥမတောင်းရဲ့တားနဲ့တီလာမဆောင်တဲ့ဟာဆိုရင်တော့ဖြစ်ရှင်းရမယ်ဖြစ်ရှင်းချက်ကတမ
ဆက်တည်ရှိတယ်။ဘယ်တော့ကနေပဲအသီးသီးမှာဖြစ်ပေမဲ့ကြီးကြီးပိုင်းဖြစ်လို့ရှင်တိုက်ပြီးအတွက်ပို့ထိခိုက်နေတာပြီးတော့ခုနလိုအဆင့်ကျသွားတယ်ဆိုတာကိုပြောတာ။အမှန်ကတော့ဝန်ထမ်းအဆင့်ဥပမာတချို့ဆိုလို့ရှင်ဝန်ထမ်းနေပေါ့နော်။သူတို့ရုံးမှာလက်ပေးလိုက်ယူလေးတွေလောက်တာရှိတယ်ဆိုတာဟိုဥပမာညနေခမင်းဖိတ်ကြွေးတယ်စားကြတယ်။ရက်ကလေးပါတိုက်တယ်တောက်တယ်ပြီးတော့ကြတော့ခါလေ
ถ้าว่าตูอุ้มมาไม่ต้องลุตีลามาส่องหน้ากูไม่เข้าตู้เนี่ยอึ้งกว่าเป็ดว่ะเนาะพี่รอจ้ะแล้วอุ้มมาเปลี่ยวจ้ะสุไล่เพ็ดเดียวโหว่าฟ้องเป็ดเด้สุรุษิยฟ้องลิเต็ดไปแล้วถ่าต่ายมาเปลี่ยนอย่างนี่นอกตะคู่ก็เพ็ดแค่อะห่าอารมณ์จုံบู้มาว่ะเนาะถ้าว่าละไปไล่อยู่อเส้นจ่อรัวพี่รอจิตตาดิเน็ตตาดิป้าล่ะพี่เนาะโอเคทีนี้มาส่วนนี้มุนน่ะปะทะไปแล้วจมเรา Facebook กันนี่ไปแล้วมาเมโกนี่กูมีไหนมุเพ็ดขอเก็บบาร์เลย เนี่ยเมื่อเช้าเราได้คุยชีวาเลยใช่ไหมเอ็งจะชาสามุมาแล้วอยู่เรื่อยดูจีเป็นเจ้าชีลาแล้วเป็นเรื่อยดูก็อุบลีอยากเยี่ยมลุงไม่อยากบุลาเออเอลูกิสัยยังอยู่ก็เป็นลูกอุบลีเนี่ยตั้งสิลูกยังไหนมาไม่เสียเช่นเปล่าเป็นลูกยังนะใช่เออจันนนท์นับไปเปล่าไหมตัวยังลูกเชนอุบลีอาหารสิเลยอะไรเลยสามุปาเปล่าอยู่อุบลีสวาสิเลยจันนนท์รู้เปล่าเปล่าเนี่ยเพราะวันสี่รู้เพราะวันสี่โฟตูรู้เนาะอะไรสิเลยอะไรมาเลยเว้ยที่ลับไปเ
ဒီမှာလည်းပဲ
เออดีมัมมามากันลิงเลยแต่งจ้าได้ลูกด้วยเลยอภิเษกในเนี่ยปุ่มมาเท่านั้นงานเนี่ยที่เทท่าว่าเลยน่าวลับไปเลยปกูรีอยู่เลยเว้ยจันทร์รัวตู่เท่านั้นงานเนี่ยที่อภิเษกในเนี่ยปุ่มมาเลยเทท่าว่าเลยในงานยี่ต่างหงสีเลยปกูรีพิมพ์จุลุ่นเท่านั้นสังงานเนี่ยที่ไปบ้างไหมน่าวดีลบไปหงสีเลยปกูรีจุลุ่นเอลูกศิลป์เนาะเท่านั้นเซนเนี่ยที่จันทร์รัวไปบ้างไหมเออดีเนี่ยมาจันทร์รัวดีอาเบกุนีเลยปกูดีอาดีอาริไลซามุ เนี่ยปัตเตอร์บีโร่พิลาร์เนี่ยซีเซย์องศาโร่เงื่อนจีโร่บานิบารียาบาซาเทงชานาโร่เผาเพียดาโร่เลือดเบี้ยงบีดาโร่สโลชิเอนเท่านั้นงานเนี่ยที่โอ้จันโร่เทท่าไรสิบาร์เลยแล้วในในซองบ่เนาะจันโร่ว่าดิโยซาลิโอมันมังกันงั้นมาพิ้งดาวมาเท่านั้นงานเนี่ยที่โอ้ไปท่าว่าเลยแล้วน่าวดิเท่านั้นเช่าลาที่บ่เนาะเนี่ยเนี่ยเดี๋ยวมัวเลยวันเว้นบีโร่ว่าลูกบีเร่ปกุรีด้วยเอลูรีพิจารณาละสิบาร์เลยแล้วเด็กแก เปียทันเจก็ติดการณ์เนี่ยปูบีโร่ที่เอาบีโร่เปียทันเนี่ยเปียดีโปล่ะดีดีดีแล้วเบลล่าอยู่ประมาณกูเรียนจุลน์เนี่ยหาเรื่องหอบเนาะจ่าเรียบไปซาดบอมยูรู้สาวเอ็ดปูกูเลยจันรัวปีปีดันนี่เปลี่ยนลุยาวาเลยเจสุติมาเลยที่กันนี่สุนิมุนเนี่ยพัตตาบีโร่วิดีโอเดินไปพูดจะตะคุกจิลายาอังเช่กับบ้าบอมมาเจ็บเปียชาซามุสวาซงโดนงานวิเดศลัชินีเจพีเดมีมานางานนี้เนี่ยดีเรก้ายงทัพปูยีดีจีลัวลานิบาวี ช่วยเหลือในบิวกรีซียานี่เนี่ยแสดงอุจจมุอามาอาณาเลือดดูจะพิมพ์มือริกาเจ็บเปียชาซามูริโกขุนลุ่มยึดเวลาสิรัลุสุนัยมาเลยแต่เมื่อเราได้เส้นสวาลัตนั่งสตองกุเนมาอากรีไลซามูได้พิจารณาบริโกพิจารณาเงี้ยวาเลยแต่แสดงมาเวอากรีไลซาร์เรสวาอยากชี้ชูโกเนื้อซาบีเกบีท่านาพิองชีพิบีเกราอุตุยาวาเลยตัวเลยสวาวันนั้นริโกงิดามโฮเดและสัมปมานาต้องดินที่ยุกันพิวเกตุลู จิมเบียชาซามูริฮาเลตุนิจเจเจสชินิเกวาเลอดีเดมาเดียยี่มานายฮะอากรีไลซามูมิอาโซเนียพิเดลูปิดูลดอเดียสินีอุบรียานเนตันจาซามิอาซิซซองยอยกอมริกาสุบาเลกับบาบมาเดย์เมนังเงงาอากรีไลซามูเกนเซนโซนังเงงพิบีโซโซนังเงงรูพีเมกูริยานเนสุมาริยานังเงงรูพีบาเลมิมานังเงงปาวเองกับบานังเงงปาวเดียเชซเช่านังเงงเยตโมนับปงฮะอากรีไลซามูมิมาเรนังเงงรูพีตัมมะคันทาวาเล ชิดองเช่านั่งเงินคูพีเดซึ่งกูนั่งเงินอารออากรีไลซามูเกนเซนซงเซนนั่งเงินมาป่าวินีบาร์เลยมาจากเงินตลาดเมย์อันนี้อุตส่าห์เนี่ยสวัสดีนี่เนี่ยอากรีเดียเกนเชนเนี่ยสวัสดีพี่ปูจูบันตัวเมย์ลูสุดท้าบาร์เลยตอนสั้นสุดที่กาเลยสวัสดีวันจีรุโกลซามูมาลูจาบูมาจากเด็กเงาเวทีบีเปียวสุไลบาร์เลย